တိုင်းနယ်ပြည်နယ်၃ခုကအခြေခံပညာစာသင်ကျောင်းတွေကိုပတ်စုံပေးခြင်းလုံခြုံမှုရှိတဲ့ကျောင်းတွေအနေနဲ့ဖန်တီးပေးသွားဖို့ရှိပါတယ်ဒီသတင်းကိုစုစုသွဲကပေးပို့ထားပါတယ်ရှင်။ဒီနေ့ရဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနမှမြမရရော်လူထုဘေးရန်ခံနိုင်စွမ်းတွုံးမြင့်ရေးစီမံချက်အနေနဲ့ရန်ကုန်မန္တလေးနဲ့ရခိုင်ပြည်နယ်တို့ကအခြေခံပညာစာသင်ကျောင်းတွေကိုပတ်စုံပေးခြင်းလုံခြုံမှုရှိတဲ့စာသင်ကျောင်းတွေအနေနဲ့ပညာရေးဝန်ကြီးဌာန BNE စီမံခန့်ခွဲမှုဦးစီးဌာန SNE နဲ့ Plan International မြန်မာတို့ပူးပေါင်းပြီးဖန်တီးပေးသွားမှာဖြစ်ပါတယ်။ကျောင်းသားထူကနေတဆင့်ပညာပေးရှင်အဖြစ်ရရော်လူထုတွေကိုတိုက်ရောက်ရောက်ရှိနိုင်တဲ့အတွက်ဒီအစီအစဉ်ကိုကျောင်းတွေမှာဆောင်ရွက်တာဖြစ်တယ်လို့ပညာရေးဝန်ကြီးဌာနမှာတာဝန်ရှိသူကပြောပါတယ်။ကျေးရွာတွေထဲမှာရက်ရွာတွေထဲမှာပညာပေးဆောင်ရွက်နေတာထက်ငယ်ရွယ်စဉ်ကာလတည်းကကလေးကိုပို့ပြီးတော့အသိပညာပေးလိုက်မယ်။အဲ့ဒီအသိပညာနေပြီးတဆင်းသူတို့ရဲ့ရက်ရွာတွေသူတို့ရဲ့မြို့နယ်တွေမှာကလေးတွေကပြန်ပြီးတော့ဒါပညာကိုပြန်ပွားပေးမယ်။မိဘကိုပြန်ပြောမယ်။သူ့ပတ်ဝန်းကျင်ကိုပြန်ပြောခြင်းအပြင်တရင်ပြန့်လွယ်မှုပုံမူရရှိမယ်ပြီးရင်ကလေးမှာကလည်းကုညီဆောင်ရွက်လူစိတ်တွေဖြစ်လာမယ်အဲ့တော့အဲ့လိုစိတ်တွေဖြစ်လာအောင်လည်းကလေးကိုအရင်ပညာပေးဆောင်ရတာဖြစ်တယ်။ကျောင်းနဲ့ကျောင်းပတ်ဝန်းကျင်ဘေးကင်းလုံခြုံမှုရှိရေးအစီအစဉ်ကို2018-2019ပညာသင်နှစ်ကနေစတင်က2019-2020ပညာသင်နှစ်အထိကျောင်း26ကျောင်းမှာလှူဆောင်တော်မှာပါ။ဘက်ဆောင်ဘေးကင်းလုံခြုံမှုရှိတဲ့ကျောင်းတွေဖန်တီးရမှာအာဆီယံပတ်စုံဘေးကင်းလုံခြုံမှုရှိတဲ့စာသင်ကျောင်းများတင်ရို့ကိုအခြေခံပြီးမြန်မာနိုင်ငံနဲ့ကိုက်ညီအောင်ရေးဆွေးကကျောင်းတွေမှာအကောင့်ထေပေါ်ဆောင်ရွက်မှာဖြစ်ပါတယ်။ကျောင်းသားကျောင်းသူတွေကိုဒီတဘာဝဘေးအနေနဲ့ပတ်သက်တဲ့လုပ်ငန်းစဉ်တွေကိုပေါ့နော်ဒီကျွန်တော်တို့ဒီဆွတ်ဆောင်ရေးမြင့်တဲ့လုပ်ငန်းစဉ်တွေပါတယ်ဆရာဆရာမတွေကိုလည်းကျွန်တော်တို့ဆွတ်ဆောင်ရေးမြင့်တဲ့လုပ်ငန်းတွေပါတယ်ပေါ့နော်ပြီးွားရင်ကျွန်တော်တို့ကျောင်းမှာရှိတဲ့ဘေးအဖြစ်နိုင်ခြေကိုကျွန်တော်တို့ထုတ်ဖော်ဆွေးနွေးပြီးရခါကြတော့မှကျွန်တော်တို့ကထိခိုက်လွယ်မှုလားနောက်ပြီးရှင်ဟိုဗလဲဆွတ်ဆောင်ရေးပေါ့နော်အားလုံးကျွန်တော်တို့ကျောင်းသားကျောင်းသူတွေနဲ့အတူတူကဖော်ထုတ်ရေးဆွေးပြီးရခါကြတော့မှကျွန်တော်တို့ကျောင်းရဲ့ဒီစီမံကိန်းလုပ်ငန်းစဉ်တွေပေါ့နော်ဒီဥစားပေးလုပ်ငန်းစဉ်တွေကိုကျွန်တော်တို့ကျောင်းတွေမှာအကောင့်ထည့်ဖို့ဆောင်ရွက်တော့မှာဖြစ်ပါတယ်ရှင်။ဒီစီမံကိန်းကိုလှုပ်ဆောင်တဲ့စာသင်ကျောင်းတွေကနေတဆင့်တခြားသောအခြေခံပညာစာသင်ကျောင်းတွေကိုလည်းစင့်ပေါ်အသိပညာပေးလုပ်ငန်းတွေကိုလှုပ်ဆောင်တော့ဖို့ရှိပါတယ်။ကျောင်းနဲ့ကျောင်းပတ်ဝန်းကျင်မှာဘေးကင်းလုံခြုံမှုရှိစေရေးအစီအစဉ်နဲ့ပတ်သက်ပြီးတည်ထောင်ရှင်နေမှုကိုနိုဝင်ဘာ13ရက်နေ့ကရန်ကုန်မြို့မှာပြုလုပ်ခဲ့ပြီးအခမ်းအနားကိုပညာရေးဝန်ကြီးဌာနမှတာဝန်ရှိသူတွေရန်ကုန်တိုင်းဘေးအန္တရာယ်စီမံခန့်ခွဲမှုဦးစီးဌာနမှတာဝန်ရှိသူတွေချက်ရှင်ဤမိသက်တပ်ဖွဲ့ဝင်တွေနဲ့အရက်ဖက်အဖွဲ့အစည်းတွေကတက်ရောက်ခေကြပါတယ်ကျွန်မကတော့စူးစူးပဲပါမှန်တယ်ကမှာဒီဘက်ကို7ဆိုပြီးတော့မှဆက်လုပ်ခဲ့ပေါ့နော်ပြီးတော့မှ